ခန္ဓာကိုယ်ကိုစိုက်ပြီးဒီကလာဘုရားရှိမှဖြစ်စေကိုယ်ရာဘောမှာဖြစ်စေစိုက်ပြီးကြည့်ပါဒါလည်းသိနေပါလေးပြောင်းဝင်လာလည်းသိနေပါဒါလည်းသိနေတဲ့အခါကျတော့သိတဲ့စိတ်ကလေးကဘယ်မှမပြေးတော့ဘူးပါဘူးဒါလည်းသိတဲ့စိတ်ကလေးဘယ်မှမပြေးတဲ့အချိန်ကြတော့ထွက်တိုင်းသိဝင်တိုင်းသိထွက်တိုင်းသိဝင်တိုင်းသိဒီသိတဲ့စိတ်ကလေးဘယ်မှမပြေးအောင်တရားဓမ္မတွေထိန်းထားဝိပဿနာစာခန္ဓာကိုယ်သောဝင်သိတာကလို့မှတ်လိုက်စမ်းပါဝိပဿနာစာခန္ဓာကိုယ်ထွက်တဲ့လေလေဝင်တဲ့လေလေသိတာကစပါကောင်းပြီဤကဲ့သို့သိပြီးနေတော့9မိနစ်10မိနစ်တိုင်းတိုင်းပဲမှမိမိစိတ်ကလေးဟာမပြေးတော့ဘူးလို့ဒီလိုကိုယ့်ကိုယ်စိတ်ကလေးဟာထိန်းလို့ဖြင့်ရပါလို့ဆိုတော့ထိန်းလို့ရနေရမှတန်တဲ့ခန္ဓာကိုယ်တွေကနေပြီးဒီကာလဘဝအောင်တယ်လို့ပေါ်လာလိမ့်ဝိနည်းကရာတယ်လို့ပေါ်လာလိမ့်ဝိနည်းကပဲစိတ်ကလေးတစ်မျိုးသောကောင်ပေါ်ကြတဲ့စိတ်ကလေးကိုပေါ်လာလိမ့်ပေါ်လာတဲ့အခါကျတော့သက်တည်ဝင်သည့်စိတ်ကလေးကိုဖြုတ်ပလိုက်အောင်နဲ့ရတဲ့နေရာကိုလိုက်လိုက်ပါအောင်နဲ့ရတဲ့နေရာကိုခွန်ကြီးဓမ္မတွေကလိုက်လိုက်တော့ဒီအောင်နဲ့အောင်လာလေးရတယ်ငကူကအောင်လာမဟုတ်ဘူးခုမှဖောက်ပြန်ပြည့်စည်ပြီးပေါ်လာတာခုမှဖောက်ပြန်လာအဲ့ဒီဖောက်ပြန်လာတာလေးဉာဏ်နဲ့ကြည့်လိုက်ပြီဆိုတော့ပြည့်စည်တာလေးတွေ့တယ်ဒါပဲလို့ပြည့်စည်တာလေးတွေ့တဲ့အခါကျတော့ဟောက်ပြန်ပြည့်စည်တာဒုက္ခသစ္စာဟောက်ပြန်ပြည့်စည်မှုသိတာကလောကီမဂ္ဂသစ္စာဒါလေးသိဥစွာဟောက်ပြန်ပြည့်စည်တဲ့စိတ်ကလေးကိုဒကာဓမ္မတွေကဝိနည်းဘောမနည်းနဲ့လမ္မဘောလမ္မစိတ်ဘောကိုဝဟရယုကံဘောဟရယုမှလိုက်နားရဲဘောနားရဲလိုက်မျိုးလုံးတွေကမြင်စိတ်ကလေးဘောလည်းမြင်စိတ်ကလေးရတယ်ခုမှပေါ်လာဖြစ်ပြီးပြတ်တာပဲဟောက်ပြန်ပြည့်စည်တဲ့ဓမ္မလေးပဲလို့ဆိုပြီးဒကာဓမ္မတွေကလိုက်နေပါလိုက်လို့လိုက်ကြမရှိပြန်ဘူးဗျဘယ်နေရာကမှမပေါ်လာဘူးလို့ဆိုလို့ရှိရင်မနေ့ကစိတ်ကလေးကိုဘယ်တော့ဝင်လဲသိတဲ့စိတ်ကလေးနဲ့တွဲနေတဲ့ဉာဏ်လေးကိုဟရိယဝတ္ထုဆိုတဲ့ဝင်တဲ့လှည့်လိုက်ပါဝင်တဲ့လှည့်လိုက်တဲ့အခါကျတော့ဒီဝင်ထဲမှာရှိတဲ့လေကိုထွက်အောင်အထုတ်တဲ့စိတ်လေကိုတွင်းကိုပြန်ဆွဲယူတဲ့စိတ်ကလေးနဲ့လှည့်ရှုနေပါဒါလေးတွေလည်းဖောက်ပြန်ပြည့်စည်တာပဲဒါလေးတွေလည်းဖောက်ပြန်ပြည့်စည်တာပဲလို့ဓမ္မတွေကဉာဏ်နဲ့လိုက်နေပါလိုက်နေရမှတန်းတဲ့ကောင်ဝိနည်းကရတယ်ဒီနေရာအောင်တယ်ဒီနေရာဆက်တယ်လို့ဘောကပြန်လို့ရှိရင်အဲ့ဒီနေရာတွေလှည့်လိုက်ဝိနည်းကလှည့်ဝိနည်းရှုနေတာလေးကမရှိလည်းမရှိတော့ကြောင့်ရှုမနေဘဲနဲ့ပေါ်ရပြန်လိုက်ပါမှန်ပါပါဘုရားတို့ပေါ်ရပြန်လိုက်ပြီဆိုမှဖြင့်ဘိဓိဓမ္မတွေဖြစ်ပြနေရှုရမယ်နဲ့ခွဲလို့ရသေးရဲ့ဖြစ်ပြနေရှုရမယ်နဲ့ခွဲလို့မရတော့ပါဘူးခွဲလို့မရတော့ပါဒီလိုကဆိုကုလဘုရားလူစုတွေကမိမိစိတ်ဒီကားလို့ရှင်ဖြင့်ဖြစ်ပြနောက်ကမဲ့အရှင်လိုက်နေပြီဆိုပြီးဝန်တာလိုက်ဘာကြောင့်ဆရာဘုန်းကြီးကဝန်တာခိုင်းပါလိမ့်မလဲလို့ဘာအောင်လို့မေးလိုက်နော်မေးတဲ့အခါကျတော့ဖြစ်ပြနဲ့မဲ့နဲ့လိုက်နေတော့ဖြစ်ပြမသိလို့ရှိရင်ဖြင့်ခိုင်းနေတယ်လို့ယူရတဲ့ဒိဋ္ဌိဆိုတာမလားဘူးမလားပါဘူးဒိဋ္ဌိလာလို့ရှိရင်ဒီဘက်ကဖြစ်ပြကိုဖြစ်ပြကြလို့မသိဘူးခိုင်းနေတယ်လို့ယူတဲ့ဒိဋ္ဌိကလိုက်ဒါကြောင့်ဒိဋ္ဌိလာလို့ရှိရင်ဒိဋ္ဌိပါဒံဆိုတာနောက်ကလိုက်ဒိဋ္ဌိပါဒံနောက်ကြတော့ပြိဿမောမရဘူးဒိဋ္ဌိအုပ်ချုပ်တဲ့ကံမလားဘူးမှန်ပါဘူးဒိဋ္ဌိအုပ်ချုပ်တဲ့ကံကတော့သူတည်းနေတယ်နေရှားမယ်နဲ့ဒိဋ္ဌိကြောင့်အပယ်လေးခါရောက်ဒိဋ္ဌိကြောင့်ပဲရောက်ပါလိမ့်ကံကနေအပယ်လေးခါကိုခန္ဓာကိုယ်ပြစ်ချလိုက်တယ်ဆိုရင်လောဘအဲ့ဒါဓမ္မတွေဖြစ်တဲ့နောက်ကမမလိုက်ခိုင်းနေတဲ့အချိန်မှာဖြင့်ငါတို့ဒီကားလို့ဆိုရင်ဒိဋ္ဌိဖြစ်နေတယ်ဖြစ်တဲ့ကိုခိုင်းနေရတယ်လို့ယူတဲ့ဒိဋ္ဌိကဖြစ်နေသောကြောင့်တခါကျွဲဒိဋ္ဌိပါဒံလိုက်မလားဘူးဖြစ်ပြခိုင်းနေရတယ်စဉ်းစားကဒိဋ္ဌိဒါလေးအစွဲကြီးနေတာကဒိဋ္ဌိပါဒံ
၎င်းနောက်ကကံလိုက်လာတော့ဒိဋ္ဌိအုပ်ချုပ်တဲ့ကံမဖြစ်ဘူးလားဖြစ်ပါဘူးအဲဒီကာမဘဝဖြစ်เสียဇာတိဆိုတော့အပယ်လေးပါးဇာတိပေါ်လာတယ်ဒါဖြင့်ဓမ္မတွေဆရာဝန်ကြီးပြောတဲ့အတိုင်းသမာဓိလည်းမဖမ်းရှင်းမှုပြမှုတွေလည်းပေါ်ရကိုမလိုက်လို့ရှိရင်ဖြင့်သိလိကရင်နဲ့အပယ်သွားတယ်သမင်းဆိုင်ရေတော်ရင်ဓမ္မတို့ဆရာဝန်ကြီးကတင်နေတိုင်းလိုက်ရင်လိုက်ကြပါကိုရိုးရနေဖြင့်ကိုဒုက္ခဖြစ်စီရဲ့ဘုရုပစ္စည်းမှမခိုးဘုရုပစ္စည်းမှမဝဲဘုရုမှမလိမ်ဘုရုမှဒေါသမဖြစ်ဖဲနဲ့ဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံကထောင်သွားလို့အပယ်လေးပါရောက်ရပါတယ်ဓမ္မတွေကတော့ပြောကြတယ်ကျွယ်တို့ကတိတုလဘုရုကပြောကြတယ်တိတုဘာမှပြင်းမရှိဘူးကိုယ်သမင်းကိုယ်စားနေတာပဲကိုယ်စိတ်ကိုယ်သောနေတာပဲလို့ထင်ရတယ်နော်ကိုယ်သမင်းကိုယ်စားရင်ပဲတော့ကိုယ်စိတ်ကိုယ်သောရင်မျက်နာဘူးလားမျက်နာဘူးပါဘူးအဲ့တော့ဘာဖြစ်ရှိတုံးဆိုတဲ့စကားကိုယနေ့ကစပြီးကြတာဝိပဿနာမရှိရင်ပြည့်စုံနေတယ်ဆိုတာကိုသုံးလိုက်ပါတော့ဒါကြွေရေးကြည့်နော်တိုင်းတော်ဖြင့်ဒီလိုရှိပြီးဒီကနေတော့ဖြစ်တဲ့ဒီမြင်းလို့လာပါလိမ့်မယ်ဖြစ်ဖြစ်မြင်အောင်ဆိုတော့ဝိရဂဓမ္မတွေရတဲ့နေရာရှုရတဲ့နေရာရှုဒါလည်းစိတ်တွေရှုနေတာပဲရှုစိတ်ရှုစိုက်စိတ်ရှုရှုလိုက်တဲ့အခါကျတော့မဲ့က၅ပါးကနဲ့လာတော့ဒိဋ္ဌိပြန့်သွားဘူးပြပါပါဒိဋ္ဌိပြတဲ့ဒိဋ္ဌိဥပါဒံနော်ဒိဋ္ဌိအုပ်ချုပ်တဲ့ကံအပေလေးပါးစကားမသိနေဘူးတို့ဒီကားလို့ရှင်ဖြင့်ဆရာဘုန်းကြီးပြောတဲ့အတိုင်းဘုရားဟောတဲ့အတိုင်းဝိပဿနာလို့လုပ်လိုက်တဲ့အခါကျတော့လေဘယ်လိုကပိတ်သွားတယ်ဆိုတော့သာသေသေးချာချာမှတ်ပါဒါရင်ဘုန်းကြီးဓမ္မတွေဒီတိုင်းနေလို့မဖြစ်ဘူးဆိုတာပေါ်လာကြဒီတိုင်းနေလို့ဖြင့်မဖြစ်ဘူးဆိုတာသိချာကြကိုရောင်းနဲ့ကိုဝဲနဲ့ကိုရငွေနဲ့ကိုဂုံငွေနဲ့ဒါလိုပရိစိတ်နေတာကတော့ဖြင့်တဲ့ဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေလောက်ကင်နေတဲ့တွေ့ဒကာတစ်တို့ဒကာကျော်တို့အခုပြုံးရတော့သေကံနေမဲ့ရတယ်နော်ဆိုရင်ကြာမကောင်းဘူးလားအခုပြုံးရတော့သေကံနေမဲ့ရလို့ရှိရင်ဖြင့်ဒကာကျော်ဒကာဥရဘူးတို့မြည်ဘူးမှမကယ်နိုင်တော့ကယ်နိုင်ပါဘူးအဲ့ဒါကြောင့်ကဲမဲ့ယူမဲ့တရားကိုအမှုထားပြီးလောက်ပါဆိုတာတိုက်တွန်းရကဲမဲ့ယူမဲ့တရားကိုအမှုထားပြီးဒီကလာလောက်ပါဆိုတာကိုဖြင့်လေးစားစွာနဲ့ပဲဒီတရားပရမောကနေပြီးဒီဃာရမတွေမေတ္တာရှိထားပါတယ်ဝစီကံမေတ္တာရောမနောကံ၌ကြမှာဆိုရင်သာရောကိုယ့်ကိုယ်မကနာပဲနေကြတဲ့အခြေအနေရောက်မှာကိုရောဒကာစေသိဆိုရင်မိဘရိုးရာတို့ဘာဖြစ်ရှိတယ်ဆိုတာမသုံးမှနဲ့ကိုယ်စိတ်လိုက်တော်ရင်ကိုယ်ပဲသွားရပါရင်ကိုရှားထားတဲ့ဓမ္မကိုစားရင်အမတန်မနဲ့နာဘူးလားအဲဒီနဲ့နာမှုတွေကိုဘုရားသာဝဝင်တရားနဲ့မှဥပအောင်လို့မသိနိုင်ရင်မရတော့ရပါဘူးအဲ့ဒါကြကြစဉ်းစားပါဆိုတာဓမ္မတွေဖြစ်ပြလိုက်စမ်းပါဆိုတဲ့ဥစ္စာဖြင့်ဘယ်နေရာလဲရမှာတော့လို့မမေးပါနဲ့တော့ရတဲ့နေရာလိုက်မြင်တဲ့နေရာကြားတဲ့နေရာနာတဲ့နေရာစားတဲ့နေရာကြံတဲ့နေရာကြံတဲ့နေရာကစံစိတ်ကလေးဖြစ်ဖြစ်ရှုအဲ့ဒီလေဓမ္မတွေကနှလုံးသွင်းမှန်သွားပြီဆိုမှဖြင့်ဖြစ်ပြရှိကဖြစ်ပြနောက်ကမဲရှိကပါပါလေနောက်ကပါပါလေအဲ့ဒီရှိကဖြစ်ပြနောက်ကမဲနဲ့နေကြပါမူကဓမ္မတွေကသစ္စာအနုလောမိကဉာဏ်ရပါတယ်ဘယ်ဉာဏ်ရပါလဲသစ္စာနဲ့လျော်တဲ့ဉာဏ်ရတယ်လို့သုံးချက်ချက်ချတယ်ဒါကြောင့်ရကြလို့ဥဒ္ဒဝုဒ္ဓပြောရတယ်သာသနာ့တွင်တရားတော်ဖြစ်ပြလို့မြင်တဲ့ဉာဏ်ပိုင်းဉာဏ်ခေါ်ကြမယ်သစ္စာအနုလောမိကဉာဏ်သစ္စာသိတဲ့ဉာဏ်
ဘယ်လိုမှတ်ကြသစ္စာသိတဲ့ညာလို့သိသိချာချာမှတ်သစ္စာညာလို့လည်းခေါ်ခြင်းခေါ်လိုက်ပါသဘောကျလားသစ္စာညာလို့လည်းခေါ်နိုင်ရင်ခေါ်ရခေါ်နိုင်ပါတယ်ဆိုတာကိုပဲသုံးခဲ့ချက်ချပါကြာတော့ခန္ဓာကိုယ်ကြီးခုနေရာကပေါ်လိုက်ဒီနေရာကပေါ်လိုက်ခုနေရာကရလိုက်ဒီနေရာကစိတ်ကောက်ခြင်းနဲ့စိတ်ပေါ်လိုက်ဒီနေရာကွန်းစားခြင်းနဲ့စိတ်ပေါ်လိုက်ပေါ်တဲ့စိတ်တွေဖြစ်ဖြစ်တွေရှုနေတော့ဒကာဓမ္မတွေဖြစ်ပြဆိုတာမိမိသေးတာလို့မှတ်လိုက်စမ်းပါဖြစ်ပြဆိုတာဘာပါလဲမိမိသေးတာလို့မှတ်ထိုက်စမ်းပါနော်ဘာကြောင့်မိမိသေးတယ်လို့ဆရာဘုန်းကြီးကသုံးပြချက်ချပေးရကြလို့ဆိုတော့သတ္တဝါမှာနှစ်စိတ်နဲ့အသက်မရှင်လို့သတ္တဝါမှာတစ်စိတ်နဲ့အသက်ရှင်တယ်ဆိုတာမှတ်ထိုက်ရှင်းမလားရှင်းပါဘူးပထမစိတ်ပြတ်သွားတာလည်းမိမိသေးတာပဲနောက်စိတ်နဲ့ပြန်ပြီးတကယ်ရှုနေတာမိမိရှင်တာပဲဒါပြန်အသေးကိုအရှင်ကကြည့်တာပဲဒါကြောင့်ဘယ်လိုမှတ်မလဲကျေးဇူးများလိုက်တာဒကာဓမ္မတို့ကျေးဇူးများလိုက်တာအသေးကိုအရှင်ကကြည့်တာသေတော်ကလည်းသူများလားမိမိလားရှင်နာလည်းသူများလားမိမိလားဩမိမိအသေးမိမိမြင်တာပါလားမိမိဒုက္ခရောက်တာကိုဒါတည်းမလျှော့နဲ့နော်ဒီမြင်ကိုမလျှော့ကြပါနဲ့ဒကာဓမ္မတွေဒီပြေးပါတယ်ဒီမြင်ကိုမလျှော့လိုက်ကြပါနဲ့ဆိုတော့ကြာတော့ဂါကြောဥရကိုမြင်မှများလာတော့မုံဆိုတဲ့ညာလာရမှာလားမလာရဘူးမြင်မှများလာတော့မုံညာလာရမယ်ဆိုတာသဘောကျအဲ့ဒီကဲတော့မြင်မှများတော့မုံညာဆိုတဲ့နိဗ္ဗာန်ညာလာပါတယ်မုံပဲမဲ့ဆရာဘုန်းကြီးကထပ်ပြီးဒကာဓမ္မတွေအလုတ်ကမှနေတဲ့အခါသတိလက်သွားမှစိုးတဲ့တဲ့ဒါကြတဲ့မုံရဲ့နဲ့ပေရှုပါမုံနဲ့ပဲပေါ်ရလိုက်နေပါမုံနဲ့ပါတော့ပေါ်ရလိုက်ပြီးရှုနေတဲ့ခါကျတော့အော်မုံညာတော့ဖြင့်မိမိတက်လာပြီလို့ကိုယ်ပိုင်မသိဘူးသိရလို့ရှိရင်မုံနဲ့ရှုပြီးတကလားနေရမတ်တတ်နဲ့ဩဒီဒုက္ခတွေကြီးတာမရှိပါကလားဆိုတာဉာဏ်တက်လာလိမ့်မယ်ဒီဒုက္ခတွေကြီးတာမရှိပါကလားလို့ဉာဏ်တက်လာလိမ့်မယ်နော်ဉာဏ်တက်လာတဲ့အခါကျတော့ဘုန်းကြီးတို့ဓမ္မတွေဒီဒုက္ခတွေကြီးတာမရှိပါလားလို့ဉာဏ်တက်လာတော့ဖြတ်ဆိုခဏကခုနေရာကပေါ်တဲ့ဒုက္ခဒီနေရာပေါ်တဲ့ဖြစ်တဲ့ဒုက္ခတွေအကုန်သိမ့်သွားဘာတွေသိမ့်သွားအိုကြည်မှတ်တဲ့ဒကာသိရင်ဘာတွေသိမ့်သွားဒုက္ခတွေသိမ့်သွားတာသူများပြောတာကိုညာနဲ့ရွှေရမှတ်တဲ့ပဲရှင်နာသိမ့်သွားတာလားကဲခတ်စမ်းကိုညာနဲ့ရွှေရမှတ်တဲ့ဒုက္ခတွေသိမ့်သွားဒုက္ခသိမ့်တာနိဗ္ဗာန်သိမ့်မှန်သိတာကမဉဏ်ဒုက္ခသိမ့်တာဒုက္ခသိမ့်မှန်သိတာကအဲ့ဒီရင်ကြမှာပဋ္ဌာန်းပါဠိကနိဗ္ဗာန်မက္ခသာအာရမဏပစ္စေနပစ္စယောနိဗ္ဗာန်မက္ခသာမြင်သောဉာဏ်အားအာရမဏပစ္စေနအာရမဏပစ္စယသတ္တိဖြင့်ပစ္စေဥပကာရကောကျေယူပြုတတ်သည်ဟောတိဖြစ်၏တခါတော့သတ္တပတိမဲ့ဆိုင်သတ္တပတိမဲ့ဆိုင်သွားတော့ဒီကသတ္တပတိမဲ့ဆိုင်ခါရှိသေးတယ်ဂါကြောလာဘူးကိုယ်ပဲပဲလေးပါးငရဲဝိစုနေတာငရဲမိတဟောင်းတောင်းတယ်အလိုလိုချင်းပါအခုတော့ပြန်ဒီညာလေးမရသေးတဲ့အတွက်တကယ်ဆိုပြီးငရဲဝိကြီးကလည်းစောင့်ငရဲမိလည်းနေကလည်းဆူလို့ပါလားအဲ့ဒီအဆူတွေကနေနှင်းရပါတယ်အဲ့ဒီမိတွေကနေသိရင်ရောအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေအေးဒီမနေလိုက်ပါနဲ့ဦးကိုငရဲကမိတုံးတောက်ပြီးတဘောကွယ်ဆူနေတော့ဒီညာလေးနဲ့နှင်းကြပါဆိုတော့ဥစ္စာကိုမြစ်တာရှေ့သားပြီးဒီကတော့ပြောကြပြီးသေးပါတယ်ဥပါအောင်သမညရေးကြည့်ရင်မပြောဘူးဒါရင်ဒါနဲ့သာဝါကြလာတော့ဘယ်လိုနှင်းလို့ဘယ်လိုသိရမလဲဆိုတော့သိကုန်မသိဘူးဒါကြော်သိပါဦးလားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေ
သာသနာ့တွင်သာဖြစ်ပြီးသာသနာ့တွင်လို့လုံးလိုက်စမ်းပါဆိုတာကိုပဲသမမရှိလို့လည်းမပူပါနဲ့ရှင်မရှိလို့မပူပါနဲ့ဘိုးတယ်ရောင်းမကောင်းလို့လည်းမပူနဲ့ငယ်မင်းငယ်ငယ်ကိုသိမ့်ဖို့အရေးလာရင်ဧကန်ရှိနေလို့ပူကြစမ်းပါကြာကိုယ်သာငိမ့်မယ်ဆိုတဲ့စိတ်ထားပြင်းပြစမ်းပါဆိုတာကိုဒီကနေပြီးဒီကလာအသိဉာဏ်နဲ့ပြောနေပါလေပေါ်ပေါ်နေလို့ပြောကြပါသားကကဲနိုင်သမီးကကဲနိုင်ပစ္စည်းကကဲနိုင်သလားလို့ဆိုတော့ဟောဒီရှုတဲ့မက်ကမှကဲနိုင်တယ်ဒါကြသမီးလေးတယောက်ကကဲနိုင်သူမင်းညာကားတွေကရောမှန်တကားရွေးတယောက်တွေတယ်ဥလာဘုတယောက်တွေတယ်ဩဖြစ်မှဖြစ်ရလေဒီဒါပါပဲကိုယ်ပဲကောင်းမှုကြီးတတ်နိုင်ရအဲ့ဒါကြည့်ရလို့ရှိဖြင့်ခန္ဓာကိုယ်ကဖြစ်ဖြစ်ကြည့်တာကလောကီမယ်နောက်ရင်းကျက်လာတော့လောကုတ္တရာမယ်လောကုတ္တရာမယ်ဆိုတာမကင်၈ပါးလည်းပြည့်ပါရတကားကြွေငရေမီသိမ့်၍ငရေအိုဘောဘွက်ဆိုတာငြိမ့်ပါလေဒါပေမဲ့ဒီလိုဒီအမြင်ကျတဲ့ပုဂ္ဂိုလ်ကကြွယ်တဲ့ငရေမီတွေဟုံတောင်းနေတဲ့ငရေအိုကြီးကတဘောဘွက်ဆူနေတဲ့တကားကြွယ်ဒီကနေငြိမ့်တော့မပြောတယ်ဒီကနေငြိမ့်ဆိုတော့ရေနဲ့တော့ငြိမ့်လို့မရဘူးမက်ပေါ်ရင်ငြိမ့်ပါဗါတဲ့ဒါကြောင့်နဲ့ခွင်းတဲ့ဒကာဓမ္မတွေဒီလိုဆရာဓမ္မကလမ်းညွန်ကောင်းကတွေးကြုံနေတဲ့အချိန်မှာဖြင့်ကိုငယ်ငယ်ငြိမ့်တာကိုလည်းမနှေးပါနဲ့ကိုငယ်သိမ့်တာကိုဘာကြလက်ဆိုတာခင်ဗျားတို့ရှုတဲ့မက်ကိုဆိုပါတယ်လက်ဆိုတာဘာဆိုပါလဲရှုတဲ့မက်ကိုဆိုရတယ်ဆိုတာကိုဒကာဓမ္မတွေသတိပေးရဒီဘုန်းကြီးပြောတာမှဒီဒကာဓမ္မတွေကလေးလေးစားစားနားမထောင်တော့ပါဘူးဆိုလို့ရှိရင်ပြန်မရှိဘဲမမှတ်ခဲနဲ့နေရတိုင်းရမယ်ဆိုလို့ရှိရင်ဖြင့်တလန်းသွားတွေသာမှတ်ပါခင်ဗျားတို့ပြုထားတဲ့ကုသိုလ်တွေကလည်းတကယ်တော့မတားနိုင်ဘူးနော်မှန်ပါဘူးဒါကြတားနိုင်မှာမဲ့ဆိုတော့ဖြင့်အဲ့တော့တကယ်သေးကောင်းရှိပါရဲ့တန်းနဲ့သေးကောင်းကိုတောက်ဖြစ်အောင်တောက်ပါဆိုတာကိုလေးစားစွာနဲ့သတိပေးရပါတယ်ဒါကခန္ဓာကိုယ်ကြည့်ပြီးရှုနည်းတစ်မျိုး